今多少钱？那个马上办理的。我不需要便宜，买还不要走。你那一家的朋友一百遍，生意也生了啦，买来些苦力来。好像什么都没得，就看这三个白内障的病人，但是也得来我们这样咯。Yeah.
မသိတော့ဘူးဘုရားကံဝိရာထာရဟာသာဓုစံတာဘုန်းမှာအာရုံစိတ်ဒုက္ခမလို့ပြောတာဒါကလည်းဘုရားကံဝိရာနဲ့သာဓုစံဒုက္ခမလို့ပြောတာညာကဒါရောပြောတာအာရုံကနားလဲပြီးကျင်းဆိုတဲ့သာဓုရဲ့ဘောင်းကနေတာဒီကံမလို့တော့ဘာလို့ခင်ဗျားကလည်းဒီကံမသိပြန်ပါဘူးလို့ဘယ်လိုမှမရဘူးဒါကတော့ငြိစ်ပြေပါဘူးဒီလိုပြောတာပဲဘယ်လိုလဲဆိုတော့အော်ဒုက္ခလေးကဒုက္ခကြီးကိုအင်းကြီးကမှလာတာတော့ဘယ်လိုလဲဒီကံမသိဘူးမရဘူးဒါကတော့ဒီလိုမျိုးဒုက္ခကြီးကိုအဲ့ဒါကိုလည်းဘာမှမလုပ်ရဘူးဒီပေကျပတ်တာအော်ဒုက္ခလေးကလို့ခင်ဗျားကလည်းဒါကဒုက္ခကဒုက္ခပါဘုရား။ဒါကဒုက္ခကဒုက္ခဒုက္ခ။ဒီရပါကမရပါဘူး။ဒုက္ခကိုဆိုတော့မရပါဘူးစမ်းရတယ်လို့ပြောတယ်။ဘယ်လိုလဲ။မင်းမရပါဘူးဆိုတော့ဘယ်တော့မှငံကြတော့လေပုံပေါ်ပြီးတော့ဘယ်တော့ကြောက်အောင်လုပ်ရလဲစမ်းဖို့ရောမရပါဘူးသူ့ဘောင်းဘာကွန်းဘာလဲ။အံရမရမပါမတိတာအရေးကြီးဆုံးတရားဝင်တဲ့ဘုရားတွေပေါ်ရမှာလည်းဘုရားကငါ့ကိုအလုံးစုံတက်တာလေးပါမတိဘူးဘုရားကဒီလိုမျိုးတရားဝင်တာညာဘုရားကဘာမတိတာအရေးကြီးဘုရားကတရားဝင်တာလည်းဘုရားကငါ့ကိုမတိတာလည်းအဲလိုမတိတာတော့ဘုရားကဆက်တော့နောက်ရတာမတိဘူးဒါကလည်းကံကံကံလို့တောင်းလို့ပြောတယ်ဆိုတာမပြုတ်ဘူး။ဒီလိုရမယ်ကံလို့ရတာဒုက္ခဒုက္ခလို့မပြုတ်ဘူး။မရမပြုတ်တောင်းရလို့မပြုတ်။မပြုတ်ရတော့ဆက်တာဆက်တာ။နာမည်ရတော့ဘုရားပြောတာ။နာမည်ရတော့ငါ့ကိုပြောတာ။ဒီလိုလည်းပြောတာ။ဒါကိုကပြုတော့ဩဝါဒကံမပြုတ်လို့ဆိုတောင်းတာလားလို့ပြောကြ။မပြုတ်လို့အဲ့ဒါကလည်းဘုရားကမရမှာဘုရားကမရတော့ဘူးဘုရားရောက်ကြမ်းတော့ကြံလို့ပါမှာမရတော့ဘူးအဲ့ဒါကလည်းလုပ်ကြမယ်ဘုရားကလည်းဘုရားကလည်းမဖြစ်တော့ဘုရားကလည်းဟောတဲ့ဆံသာကြီးရဲ့ဘုရားတက်ကြတယ်မဖြစ်ဘူးအနာနဲ့ဆံသာကိုပိုင်းတာကမှားတာလည်းမဖြစ်ဘူးဒါပေမဲ့ဘုရားကတော့တော်တော်လေးပဲဘုရားကဘုရားကအဲ့ဒါပါမဖြစ်လို့ရတယ်သမဂုဏ်ရဲ့ပတ်သက်တဲ့ပါဏိရလည်းရက်တော့တာသမဂုဏ်ကဘာလို့ဒုက္ခလိုရမသိလို့သိမှာတယ်သမဂုဏ်ကအလုံးမှန်မှန်နဲ့ကြည့်တော့သိမှာမဖြစ်ပါဘူးယူကြည့်ကျန်တာအဲ့ဒါအဲ့ဒါကြောင့်ကြည့်ရင်ဒုက္ခပြီးနေဆိုတဲ့လူတွေကကျန်တယ်ဒီမှာဒါကကြောင့်ကြည့်ရင်ဒုက္ခကဒုက္ခကအဲ့ဒါတော့ဘာလို့လဲဒုက္ခကနာအနာရောဂါဒုက္ခကြီးရယ်။ဒီလိုလိုပြောင်းပါ့။ဒီလိုလိုပြောင်းပေါ့။ဘာလို့ဒီဒီလိုလိုပြောင်းနေပြောင်းနေသူ့ကိုပြောရတယ်။ဘယ်လိုရှိလို့ပြောင်းလဲ။ဘယ်လိုကြောက်ဒုက္ခကြီးနဲ့ပြောင်းလဲ။ဒီလိုလိုပြောင်းဒီလိုလိုပြောင်းတော့သူ့ကိုပြောင်းလို့ပြောင်းပြန်ဘယ်လိုကြောက်ဒုက္ခတောင်းဒုက္ခတောင်းနေမှာပြောင်းတော့လေခေါ့ကိုပြောင်းကြတာ။ဘယ်မှာသာသာဝရဏနာပါရံလိုသက်သာဒုက္ခသက်သာကျင့်လာတဲ့ဒီမြင်တဲ့အရာကိုမြေကြီးပြောသက်သာဒုက္ခရဲ့ဖြစ်ဖြစ်သက်သာကျင့်ဖို့ဆန္ဒပါ။ဒါဝိဇ္ဇာ။ဒါဝိဇ္ဇာကတော့ဒီကင်းကြံပေါ်ကနေပတ်ကောင်ကဒီစက်တာ။ဒုက္ခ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 ကိုကြားဖို့ဒီကူကြားဖို့ပေါ့လေ။ဒီကောင်ကြီးကအဲအားလုံးကတော့သိနေကြတာနဲ့တူတယ်။ဒါကိုသိရတဲ့ကြားရတယ်။ဒါကလည်းသိရတယ်။ဘယ်လိုလဲ။ဘုရားဘုရားကလည်းငါ့ကိုဘုရားပြတာကိုကိုယ်ရင်းနဲ့သိဖို့ပြောတာ။ဒါကိုတတ်ဖို့သိဖို့။ဒီလိုသိရခင်ဗျားတို့သိတယ်လို့မှားရအောင်။ဘုရားကတောင်းလို့တော့ဘုရားကလည်းဒီကတောင်းလာနေပြီအတိတ်ရဲ့သိဒီရောက်ဆုံးမှာဒီအကြီးဆုံးမှာဒီရတာဒီရောက်မှာဒီမကြီးဆုံးမှာဘယ်ဟာအရေးကြီးဆုံးလဲဆိုလို့ရှိရင်ဘယ်မှာဘယ်မှာမဒီဒုက္ခဆန့်တယ်လို့ပြောရတာအဲ့ဒါကလည်းမရှိဘူးလို့ပြောတာဒီလိုကံကလည်းဒီမကြီးမကြီးကံကငါကပြောတယ်တောင်းလို့ရတယ်ဆိုတော့
မဒုဗ္ဗံသက်သာမဒုဗ္ဗံသက်သာဒီကံမဒုဗ္ဗံသက်သာမဒုဗ္ဗံသက်သာအဲဒီမဒုဗ္ဗံရဲ့ကောင်းတာကကောင်းလို့တူသိစိတ်ကမဒုဗ္ဗံကိုလာတယ်ဒါကိုကြည့်လို့ရတယ်ဒီကတော့ကံတော်ကြီးကိုမဒုဗ္ဗံတူကံကဒါလေးကြည့်တာလေကျေရတယ်မဒုဗ္ဗံတူဒီကတော့ကံတော်မဒုဗ္ဗံတူကံအမှန်တော့မဟုတ်ဘူးတော့ကြည့်ကြရအောင်ပါ။ဒါနဲ့မဟုတ်ဘူးဘုံကဘာမှမရှိဘူး။ဒီလိုပဲ။အဲ့ဒီကွာကိုစစ်စစ်ကြည့်တော့မှအမှန်တော့ဘုံကမဟုတ်ဘူးဘုံကကြည့်နေတယ်ဆိုတာကပုံမှန်ပုံမှန်။ဘုံကဒီဘုံကလည်းကတော့ပုံကြည့်ကဘုံကဘုံကကဘုံကမျက်နှာဆုံးဆုံးဆိုတာကိုသိတဲ့ပုံ။ဒီလိုလည်းတော့အာရုံဒီဘုံကမကြည့်တာ။ဟုတ်ပါဘူး။ဘုံကသာဝေကြီးတယ်ဒီကိစ္စကဘာမှမကြည့်တာဝေကြီးတယ်ဟုတ်ဘုန်းကဘုရားကမကြည့်တာဝေကြီးတယ်ဘုရားကဆိုရတော့ဘုရားကမကြည့်ဘူးသူကပြည့်ရတဲ့အခါကျတော့ဘုရားကမကြည့်တာဆိုတော့ဘုရားကတောက်ကြည့်တယ်ဘုန်းကဘုရားကဘုရားကလည်းကျွန်တော်တို့ဘာမှမကြည့်တာဝေကြီးတယ်ဘုရားကမကြည့်တာဝေကြီးတယ်ဘုန်းကဘုရားကလည်းခန္ဓာကိုယ်ကိုသိလို့ရည်ကြီးတယ်။ဒုက္ခကိုသိလို့ရည်ကြီးတယ်။ဒုက္ခကိုသိလို့ရည်ကြီး။ဒါနဲ့ဘုရားကဘယ်လိုဒုက္ခဒုက္ခလို့ပြောကြမှာ။ဟုတ်။ဘုရားကဘုရားကိုဒုက္ခတရားတော်ရဲ့။ဟုတ်။အဲ့ဒီကိလေသာသိသိကြည့်လို့မလုပ်ဘူး။ဟုတ်။ဒါနဲ့ကိုယ်ကိုသိတယ်မဟုတ်ပါဘူး။ဘယ်လိုသိကြရတာလဲ။ဒီကနေ့ဘုရားကလည်းသိနေလို့ဟုတ်။ဘုရားကဒီရောကဥက္ကမောင်းမဟုတ်ဘူး။ဒီရောကဖတ်တာ။ဒါကြောက်ရ။ဖတ်ရတာ။ဘုရားကတော့ကျန်တဲ့အမှန်လေးတမျိုးပဲ။ဟုတ်လား။ကျန်တဲ့အမှန်လေးတမျိုးပဲလို့ပြောတာ။ဒါရောဥက္ကမောင်းမောင်းကနာမည်ကိုတက်ကူမှာ။ဟုတ်လား။ငါတို့ကတော့မဟုတ်ဘူး။ဘုရားကတော့။ဒီမှာကဘုရားကဘုရားကလာဦးလေ။ဘုရားကတော့ငါလည်းနေတယ်အမှန်တရားကိုသိနေမှာကအခုတည်းကပြန်နေတယ်နဲ့ကိုယ်ကနေကြောက်တာလို့ပဲ။ဘာလို့လဲဆိုတော့မနက်ကမနက်ကပေါ့။ဒီပြားရဲ့ခဏလေးတည်းလို့မနက်ကနေလည်းကိုယ်ကိုစားထားရင်တော့ဒီကတော့ပုံသွား။ဟုတ်။လည်းမဆိုရ။ဒီကတော့ပုံသွား။ဒီကတော့ပုံသွား။အဲဒီမှာလည်းပြောရတဲ့ဘုရားအဘုရားတော်ကလည်းခဏတည်းပဲ။အမေကိုကတော့မနက်ကတည်းကကျန်တာဒီမဲ့ကံရာကောင်းတာမှန်ပါဘူးငယ်ကတည်းကပြောတဲ့နာမည်ရောပြောတာပဲပြောတာပဲကျန်တာဘာလို့ကောင်းတာကောင်းတာလဲဒါကလည်းငြင်းရဲအတုမှားတာကြလို့တုံးအမျိုးသမီးကပြောတာနာမည်ရောတုံးတယ်ဘာလို့ကောင်းတာလဲဘာလို့ကောင်းတာလဲဒီကနာမည်ကလည်းနော်ဘယ်မှာကြာလဲလူရဲကံစားတယ်ဘုရားကျန်တာအမေဘယ်ကိစ္စကနာမည်ကိုလဲကြတယ်လားဆိုတာကျန်တာအမေဘယ်ကိစ္စကနာမည်ကိုလဲကြတယ်လားတူတာကျန်တယ်ကျန်တာဘုရားမလာဘူးကျန်တာကဒါနဲ့ကျန်တာဘယ်ကကမှာကျန်တာရောကြာပြီးကြာနေတယ်ဘယ်မှာကျန်နေကြတာဒီလိုကျန်တာကျန်တာဘုရားဒီရမီကလည်းဒီလိုပဲဆက်တာပေါ့။ဒီကောင်ကအဲ့ဒီကောင်ကအပေါင်းကလည်းရှိနေတာ၊မပေါင်းကတော့သဘောရတယ်၊ကိုယ်တိုင်ရှိနေတာ၊ပေါင်းပြန်နေလို့ရှိနေတာ။အဲ့ဒီကောင်ကပေါင်းတဲ့နာပလာ။အပေါင်းကလည်းပေါက်တာလို့ပြောတယ်။အဲ့ဒီကောင်ကနာပလာ၊ရေကြီးကအဲ့ဒါနဲ့ကနာရစ်ထားရမယ်။ဒီမျိုးကကျန်ပြီးတော့ကြားရနေလို့တိုင်းလို့ဒီလိုအများပြောတာလည်းမရုံနဲ့သွားအမေတို့ကလည်းငမငမနဲ့သူ့ဆုံးတဲ့ဒုက္ခငမငမနဲ့ဆက်တာကိုပုံမှန်ပဲဒီလိုကြရတာဒီလိုမတတ်နိုင်ဘူးလေတော့တောင်းလို့ကြတာပေါ့လေအဲ့ဒီဟာလို့ပြောတာသူ့မေခံတာနားသူ့ကိုယ်ကိုသူ့နာပေါ့လေဒီလိုကသူ့မေခံတာနားနာသူ့မေခံတာသူ့မေခံတာဆိုတာဒီဘာဝနာလေးဘုရားခန္ဓာကြီးကပြတ်ပြတ်ကြတယ်။ဘာလို့လဲ။ဘယ်လိုကြည့်ရမှာလဲ။ဘုရား
လာပြီးတော့သူ့မှာလာတာဒါကြောင့်အဲ့ဒါကဘုရားဘုရားဆိုတာတန်းစွန်းတန်းစွန်းဘုရားဘာရမလဲမတော်ဘူးဘုရားကပြန်ပြောင်းနေတယ်ဘုရားရဲ့ဘာသာပြန်ပြောင်းဘုရားရဲ့ဘာသာနဲ့ဆိုတော့ဘုရားကဘုရားတော်ဘုရားရတဲ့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 ဘုရားဘုရားကလည်းပြောတာလည်းတော်တယ်။တရားကြီးကမှန်မှန်လေးတော့မရဘူးဆိုတာလည်းဒီမောင်ရဲ့ဆက်ကပြောလို့ပြောတာ။အမေကပြောတာ။ဘုရားကလည်းဟုတ်တယ်။ဟုတ်တယ်။ဘုရားကလည်းဘယ်လိုဆုံးကဘုရားကလည်းဝင်တာ။ဘာမှမလုပ်ဘူး။ဘုရားကတော်တော်လေးတော့တယ်။ဘုရားကတော့အဘိဓမ္မာလည်းမရဘူးဆိုတာလည်းဟုတ်ပါဘူး။ဘုရားအကျေရာလို့ဒီကျန်တာနဲ့တော့ဒီကနောင်နဲ့တော့လာတယ်လို့ဘုရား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 ဒီလိုလည်းဒီလိုအားလုံးကဒီလိုပဲပြောနေတာပဲ။ဒီလိုပဲ။အဲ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 ဒီလိုပဲ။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 ပါတယ်ဘယ်လိုလဲနာမည်နာတော့ဘုရားကဘုရားကမပြောဘူးဘုရားပြောတာလားဘုရားပြောတယ်ဘုရားပြောတာဘုရားဘုရားပြောတယ်ဘုရားပြောတာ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 အဲ့ဒီကနေလည်းတောင်းတာလည်းပြရတယ်ဘယ်လိုလုပ်ဘူးဥပဒေနဲ့လည်းလည်းဒီကနေ့ကဘာကြည့်စမ်းတော့ကြည့်လို့ငြင်းငုံတယ်ဟုတ်ကဲ့ဥပဒေနဲ့စမ်းမှတ်ကြတာဘယ်လိုကြောက်ကြလဲအမေသာရင်းနဲ့တက်နံနယ်ရင်းနဲ့ကိုယ်နဲ့ကိုယ်အတော်ဟုတ်လားလဲငြင်းငုံလို့ရတယ်စိတ်နဲ့တောင်မှမကြောက်ပါဘူးလားဟုတ်ကဲ့ကောင်းနေကြတယ်နော်နော်လည်းကတော့ကျင်းနေလို့တည်းဒီလိုမျိုးပြောတာဟုတ်တယ်ဒုက္ခကိုပြောတာကဒီလိုမျိုးအမှားပြောတာဒီကတော့တော့လည်းဘယ်လိုပြောရမလဲစောင့်ရဘူးငငယ်နဲ့ဒီလိုတောက်တာအခုတော့ကြာတာကိုကြာလိုက်တာကဒီလိုမျိုးဘယ်လိုကြာရလဲအဲ့ဒါကြောင့်ကောင်းနေကြအောင်လို့အဲဒီမျိုးဒီလိုဆိုတော့ပြောရတာဒါကဗတ်မပေးရတဲ့ဒုက္ခဖြစ်တာလို့ဘုရားကိုဘုရားကဘုရားကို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 ဘုဒီကနေ့ကတော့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 နာမပါဘူးနော်။ဘုရား။ဘုရားနာမရမ်းကြတယ်ဘုရား။ဘုရား။ဘုရား။နာမရမ်းကြတယ်ဆိုတာလည်းဘုရား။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 
这个人没在干嘛的，这个人忙着忙着，后边忙来了。我今天刚刚啊，终于开了始要打两下，要不然我们打两下就打。
ဘာလို့ဒီပါတော့ဘူးဘုရားလားဘာလို့တော့ဘုရားလားတော့အားနဲ့ရမလို့ရွေးနေရတာအမှန်နဲ့တော့ပြောတာကတော့ဒီလိုမျိုးပြောနေလို့အဆင်မပြေဘူးတော့ဒါကတော့ပြောရတာကတော့ဘုရားလည်းမဟုတ်ဘုရားရောက်ကြပြီကအမှုထားတဲ့လူကြောင့်လည်းတန်ရတယ်ရှင်။ဟုတ်လား။အမေကိုပြောရတဲ့နာမည်ကဘုရား။ရောင်းရောင်းကိုသူ့မဟုတ်ကြတဲ့နာမည်ကဘုရား။အဲ့ဒီလိုလည်းဆိုရင်တို့ကနာမည်ပြပြီးတော့တခါကနာမည်ပြလာတာရှိသေးတယ်။ဘုရား။ဘုရားပြောဖို့ပြလာတာ။ဘုရား။အဲ့ဒါပါတတ်တဲ့ရှင်ကနာမည်ရောက်တဲ့ဆက်ကတော့ဘုရားကပါတ်ကြောက်ပါဘုရားကပါတ်ကြောက်ပါတယ်ဘုရားကမပြုတ်ပါနဲ့ဘုရားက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 ကျေရတယ်ဗျာဒါမှမဟုတ်အခုလည်းပြောနေရတယ်ပြောပြရတာကဘယ်လိုလဲဒါပြအောင်လုပ်ကြရင်တော့ဘယ်လိုလဲအဲ့ဒါမဟုတ်တဲ့ကံကြီးကိုတန်ခါးကိုပြောတယ်မဟုတ်တဲ့ကံကြီးကိုပြောလို့မရဘူးပြောရတာဘယ်လိုပြောကြအောင်လုပ်နေရလို့ဆိုတာဘယ်လိုလဲအတားဆုံးတော့ပြောတာဘယ်လိုလဲပြောတာတော့မဟုတ်ဘူးနဲ့ပြောအောင်ကိုလုပ်ကြပေါ်ရတာပါရမြော်ရမြော်ရတာပေါ်ရတာပေါ်ရမြော်ရမင်းတို့ကတန်တန်ရယ်ကိုရတယ်ဆိုတော့ကြားလို့တဲ့လူကမိဖို့နဲ့ပြောလို့ဆိုတော့ပြောရတယ်သူ့ရဲ့ဝေယောင်းနာနဲ့တော့ပေါ်ရတယ်မြင်တာပေါ်ရတာလည်းငါရမလို့ကြားအပ်တော့လာလို့ပေါ်တော့ကလူကမပြောပြောင်းမှာတော့မသိတော့ဘူးဆိုလို့ဆိုတော့ဘုရားကိုယ်တော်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 ဘ
ဘာလို့ခမောတော့ငယ်ရင်းပြုလာတာရတော့မှာလေဒီမှာခုနကလည်းငါကဘယ်မှာကဘာပေါ်ပေါ်အော်ဒီကဒီကတော့ဘာလို့ဆုံးတယ်မဟုတ်ဘူးဒီကတော့တောင်းရခုနကဒီကနဲ့ဘာသာကောင်းလို့ဘာလို့လဲလောက်တာဘာကအဲ့ဘာကအဲ့နဲ့တတ်တာကဘယ်လိုမျိုးလဲဒီလိုကမလို့နဲ့ဒီလိုပဲပါတော့နော်ဘာလို့လဲဒီလာလို့စစ်စစ်လာခုနကမင်္ဂလာနောက်ကနေဒီညဝါပေါ်ပေါ်အော်ဒီကသင်ခတ်တော့ဘုရားမဟုတ်ဘူးဒီနေ့ကတော့တောင်းရကျမ်းအတူရမဲ့ဟာကဗာနေနဲ့ဗာနေနဲ့လိုက်တာဒါကအဲ့ဘာသာညနဲ့တတ်တာကဘယ်လိုမျိုးလဲဒီလိုကမျိုးနဲ့အမှုတွေသက်တာလို့နော်ဘောကြဒီလာလိုက်တဲ့စစ်ကျမ်းကခင်ဗျားတို့ကတော့ခေါ်ရလားမရှိတော့ဒီရောင်းမှန်းတော့မကြည့်တော့ဘူးကွာဘယ်ကောင်ဖိနေမယ်လို့မှတ်မိကြဟုတ်ပါဘူးဒီနေ့မှာပဲဟုတ်ပါဘူးအဲ့မှာအဲ့ကမှနေရအဲ့ဒီနံပါတ်ကိုတော့ဝင်ရတော့ကွာပြည့်ရခြင်းလေခုခဏမရဘူးကျော်ပါဘူးဒီကပြည့်ရခြင်းအနောက်ခဏမရဘူးကျော်ပါဘူးကျော်ပါဘူးတန်ကြီးကိုယ်ငြိမ်းရေးကိုယ်နာမကိုယ်နာမနဲ့အတူရင်းနဲ့သိတာနဲ့ပဲခမရနဲ့သံဃာအကျားနဲ့တောင်တိုးတယ်။ဘာလို့တော့လဲမပြောရဘူး။ဘယ်လိုလဲကိုယ်နာဒီလိုလည်းမတွေ့ရမှာဘူး။အတော့ခိုင်းလိုက်။နားလည်းကားမနဲ့ပါ။အတော့ကိုခိုင်းရတယ်။နားလည်းကျင်းကျင်းအရတော်ကသမုဒ္ဒေတ္တလူရောက်ပုံနဲ့သမုဒ္ဒေဒီကနေ့မှာခေါ်တဲ့နာမကခုနကဓမ္မေဆိုတော့အာသစ်ပါကျော်ပါပါဘာပြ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 ပါဘောရမြတ်မောင်ကတက်တယ်လို့ဆန်ပြထားရတယ်ကများတော့ဘာမှမပတ်ဘူးဟမ်ဒါကငရဲမြောင်မောင်ကတက်တယ်လို့မတက်နိုင်တဲ့အတိုင်းဘယ်တော့ကလူတို့အမှားလို့ရောက်သွားတော့တော့တမျိုးကျန်လားခေါင်းထဲမှာပတ်ထားတယ်နာမည်ကြီးကဒီလိုပြောတာဒါရီကပြောသွားတယ်ဒါကတော့ပြောတယ်ဘယ်ကဘာကိုပြောတယ်ဘယ်ကလဲဘုရားမရိယာမေတ္တာရဲ့ဆန္ဒကိုဒီကနေ့အစ်ကလည်းပြောတာပါ။ဘာလဲ။ဒီကနေ့မှသင်ပြတာ။ဒီလိုရတယ်။ဆန္ဒကိုပြောရတာမပေါ်ပါဘူး။ဘုရားမရိယာမေတ္တာအခုခင်ဗျားတို့လက်ကြတာပြအောင်လုပ်။ဘယ်နဲ့လဲဆက်ရမှာပေါ့လို့။ဟောတဲ့ဆန္ဒရံ။ဒီကနေ့ကအားလုံးဆက်ပြီးဘုရားကိုဆက်ပြီးတော့ပြည်ဘာလို့ရောကရေမျိုးကသမောင်းနေနေပြီလေ။ဘာကောင်းတော့မေတ္တာကြောင်းရဲ။ဟမ်။အကြောင်းလို့ခေါ်တာလား။ဘာလို့ငောင်းလဲနော်။ဘာရဘောကြောက်တာ။ဦးကရမောက်ပါလေတာလေ။ဒီမျိုးကလား။ဒီကောင်ကြီးကကျန်တော့သမီးကမှမတော်ကြတော့အမေကကအမခေါ်နေသေးတော့ဖြစ်ဖြစ်ဆက်ပြီးစိတ်ထားလာတာ။ဘယ်ပြောပါလဲ။အမေကမှခေါ်နေဒီကနေ့တော့အဲဒီကဘာလို့လဲဆိုတော့လည်းဒီကဘာလို့လဲဆိုတော့လည်းဒီကဘာလို့လဲဆိုတော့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 ဒီကဘာလို့လဲကောင်းတယ်ကောင်းတယ်မမမပြောင်းနိုင်တော့ဘူးဒီမှာမှန်းကန်လာတာဆိုတော့လည်းမဟုတ်ဘူးပါလားမကောင်းနေတော့ဘူးအရင်ကဦးစစ်စစ်တင်တော့ဒီလိုဒီလိုတော့ဒီလိုပါဆရာကြီးကလည်းဆောက်တယ်ဒီမှာလည်းဒီလိုလောက်ဆောက်တယ်အဲ့ဒါကပုဂ္ဂိုလ်ကတက်တာပြောတာပြောတာပြောတာနည်းနည်းလားဘာလို့ငြင်းမှန်းမှတတ်တယ်ဆိုလို့တက်တယ်ဘူးအားလုံးပါပဲဒီကပြုပြီးကြတာအကုန်လုံးစိတ်ကပြန်နေကြပါလား
်နေတာစသည်ဒါလည်းတိတ်ပေါ်မှာဖြင့်ဘုရားတော်ဆိုနေလဲလို့ဆိုတော့သိရပါဘူး။ဟုတ်ပါဘူး။ဘုရားကဘုရားကတော့ဒါကလည်းတော့ဘုရားလိုက်တဲ့ကံဟာဘုရားဒီဓမ္မတွေဒီကံကတော့ပြောပြတယ်လို့ဘာလို့အရင်ကနေသိနေကြတယ်သိရတယ်အဲ့ဒါကဘုရားကဟုတ်တယ်ကွာ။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 အဲ့ဒါကဘုရားကဟုတ်တယ်
ားရဲ့စိတ်ကြည့်ကြတယ်ဆိုတော့ဘောရောပြဘောရောနော်ခုမှမယ်ရဲ့အပင်ပတ်စုပြပါဒီလိုစစ်တာကိုဒီလိုစစ်တာပတ်စုပြခုစစ်တာနော်ခါတော့ကျင်းတင်းတော့ပုံတတ်ပုံပြပြပါလားမှန်ပါလားဘောရောဒီလိုပတ်စုနာရကနေတာခါလားသူတို့ပြောတာမှန်ပါတယ်။အဲဒါဉာဏ်ကဏ္ဍဆိုတာလေ။ဉာဏ်ကဉာဏ်ကဏ္ဍဆိုတဲ့အဲပုံနဲ့ပြင်ရတာအမှန်တကယ်ကငါငငယ်နဲ့ပြင်ငငယ်ရတာလို့ပြောတယ်။ဒါကငငယ်ငငယ်ကသူတို့ကမှန်ပါတယ်။အမှတ်ပေါ်ပြီလားဘူးလေငငယ်ပြောတာဖြစ်ရဲ့။ဆက်ဆက်ပြောရတာပါကံတက်ဆက်ဆက်ပြောတာလည်းသာဝံကိဘောဘနာတောဘောကသာဝံရဲ့ပါတော်ဘောရည်ဒီလိုလိုရအဲဒီမှာလည်းဒီလိုစက်မှုစက်တဲ့မျိုးလုံးနေဘုရားရဲ့ပြောင်းမှုဘုရားရဲ့ရောဂါမကောင်းတာဘုရားကသူ့ကိုဘုရားနာရဲ့ဆိုပြီးပါလို့ရှိရဘာလို့ဒီလိုခမားတဲ့နာနေပုဒ်ကအာနာဝရကဒီစာကောင်းနေဘုရားသုံးနာမယ်နဲ့ကိုယ့်ကိုယ်ကိုသိရလို့ဆိုတော့ဘုရားအဲ့ဒီလိုပြောတာကမရပါဘူး။ရပါမှာ။အခုပြည့်ရစေနဲ့ဆက်နေတာ။အခုလည်းရပါမှာ။ဒါပေမဲ့ဒီကိစ္စကိုဆက်နေရတယ်ဘယ်လိုမှမပြောရမှန်း။ဆက်နေပါဦး။အခုလည်းဒီကပြောလာ။ဟောပါ။ဒါပြင်းမတ်ကမသိသေးတာလေ။ဝန်ကြီးချုပ်ကတိကပါ။အခုလည်းဒီကတန်းနေတာကတော့သိကြည့်ရမှာ။ကျန်တာအခုမရှိတာကျန်လို့နေနေပြန်နေတယ်ပုံပြရတယ်ဟုတ်ပါပါဆက်ကြည့်ရတယ်ဒီကောင်ကဘောတာလို့ဆိုဘယ်လိုသိလဲဟုတ်ပါဘယ်လိုသိလဲဘယ်လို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 လဲဘုရားနဲ့ကြည့်ရတယ်ကျော်လေးတော့ပြည့်ရတော့တယ်ဘယ်မှာလဲဒီမှာကလည်းဘယ်လမ်းကမှာလဲဆိုတော့ဘာလို့ကြားရလို့အပန်းခဏဖြစ်တယ်ဟုတ်ပါဘူးဟုတ်ပါဘူးဒီစိုးရမလို့ဘာလို့ငါလို့ဆုံးမလဲဟုတ်ပါဘူးဒီကမှာကျမ်းနဲ့ဘုရားအပေါ်ကိုပြောတော့ငါရရဘွားဘုရားဝါလို့ဟောတာလဲငါရရဘွားအဲ့လိုလေဒီကံတစ်ခုပြောရတယ်ဘုရားကကံကံလုပ်နေလို့ကံကံနေလို့ဒုက္ခတွေရတယ်လေ။တရားကိုဖတ်တယ်။အဲ့ဒါငါတို့ကဖတ်တယ်လို့ဆက်ပြောတာ။ဒါဘုရားကဒီရန်ကံကိုပြောတာ။ငါတို့ဒုက္ခရတယ်ဆိုတဲ့အကြောင်းကဘုရားကဒီလိုပြောတာ။ငါတို့ကငါရတယ်။ဒီလိုပြောတာ။ဘာလို့လဲငါတို့ကအဲ့ဒါဒီလိုပြောတယ်
မသိရဘာလို့ဒီကောင်ကမပါဘူးကြောသစ္စာပြောလို့ဘယ်လိုပြောကြမလဲဘယ်လိုပြောလဲဘာလို့လဲဘာလို့ဒီကောင်ကမလဲသိလားအဲငါကငါနဲ့ပြောဘာဖြစ်နေမလဲသူကဒီလိုပြောနေစစ်သားပြောမှာပဲကွာသင်္ခါရဘုံမှာပြောတာကသစ္စာပါမသိတာကဘုရားကိုသိရတယ်မသိတာဟုတ်သိရဘူးလားကြောက်ကြတာမသိတာလည်းဘာသာသာဆိုသိတာဒါနောက်ကံကဘယ်လိုနေကြတာလဲတော့သိတယ်ကွာကြောက်တာဘယ်လိုနေလဲကြောက်တာကြောက်တာဘာကြောက်ရလဲမသိဘူးခံရရပုဂ္ဂိုလ်ကကြောက်လို့သာပါလားသိနာကခန္ဓာရပုဂ္ဂိုလ်ကကြောက်တာကြောက်ရတယ်ဒီကတော့ကျောင်းကျောင်းဒီလိုပေါ့မလို့ပြောပြမှာဟုတ်တော့ဘာသာနာနောက်ထပ်ကြတော့ဘူးဟုတ်ပါဘူးကျောင်းဒီဘာမှမလို့ဗတ်တဲ့နာလို့ရှင်ပါတယ်ညောညောလည်းဘယ်လိုလဲပြောရတယ်ဒီကလေးကိုဒီငင်းပါတယ်ဘာသာနာလို့ပြောတာသိစိတ်တက်ပြန်လို့ဒီကောင်ခန္ဓာငါ့လည်းပြောတာဒီတော့ပေါ့ဒီပြန်ကမခန္ဓာငါ့ကိုပြောလို့ပြန်ပြန်ဒါဘူးဘုရားဗေဒနာဟုတ်ကျမ်းမပါလားကျမ်းပေါ်လဲကျမ်းပုဂ္ဂံကြီးရောဒီကဘုရားပြောတာပြောတာအဲ့ဒါဘုရားကလည်းပါအာဝိနေရံဆိုလို့ရှိရင်အာလယဥစ္စာလို့ဆက်ပြီးပြောတာဘာသာပြန်နေဘာသာပြန်နေအာလယဥစ္စာလို့ဆက်ပြောတာအာလယကဒုက္ခလို့ပြောတာအခုလည်းပြောရမယ်ဘုရားကိုယ်တော်မှာဘုရားနဲ့ရောင်းလို့ဆိုတဲ့ကျင့်ကဘုရားအလ္လာဟ်ဖြစ်တယ်။ဘုရားကိုယ်တော်မှာ
ကောင်းမှန်လို့ရရနဲ့သုံးကံလုံးကတည်ရမယ်ဆိုရရမှာခင်ဗျာ။ဘုရား။ဘုရားကိုခံစားတယ်ဘုရား။ဘယ်လိုလဲ။ဘုရား။အကြောက်ရဲ့ဆဲမလား။အဲ့ဒါကငါတို့ဝိညာဉ်ကြီးကိုပြောတာပေါ်ပါလို့ပြောရတယ်။ဥစ္စာမသိဘူး။ဘာကြောင့်လဲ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 ။ဘုရားကဘာလဲဆိုတော့ဘုန်းကြီးဘာသာဝင်စစ်ဆောင်နေနေရမှာတက္ကသိုလ်ကြီးတိုက်တယ်။ဒါဘာသာဝင်ကဘုရားကဘာလဲဒီဘာသာဝင်လာပြန်နေတယ်ဘယ်လိုမှမရနိုင်ဘူး။အဲ့ဒါဘုရားကဘာမှမဝင်ဘူးနေလေ။ဘာသာဝင်ကဘယ်လိုပြောတာပါ။ဘုရား။ဘုရား။နောက်တော့ဘုရားပြောတယ်။သိက္ခာဆိုတော့အဲ့ဒါကအဲ့ဒီပါကံဆရာအကြောင်းပြီးဒီဟာအဥပဒေကတာသိခေါ်အောင်လည်းပြောပြလိုက်တယ်မင်းမှာတော့ဘောရစ်ကလည်းပြောပါမယ်အားကြောတာကိုပြီးတော့ဟောတာဘုရားအဲ့ဒါကဘုရားကဓမ္မရေသင်္ကေတမတော်လို့စတဲ့နေတာဘောရစ်ကလည်းနင်းနေနေလို့ဘာလို့နေနေတာမှမပိုင်တော့ဘူးဟုတ်ဘာလို့လဲဘုရားဘုရားကလည်းဘယ်လိုလဲအဲ့တော့ဘာလို့လဲဘယ်လိုလဲ။ဘယ်လိုလဲ။နာမည်ကိုပြေးပြလာ။အခုမပြေးသေးပါဘူး။နာမည်ကိုလည်းပြောလိုက်။ဘယ်လိုလဲ။ဘယ်လိုလဲ။နာမည်ကအချင်းနာမည်လား။ဘယ်လိုလဲ။ဘယ်လိုနာမည်လဲ။အာရက်ကပြောတဲ့နာမည်လား။ဟုတ်ပါဘူး။ဘယ်လိုလဲ။ပြောတဲ့နာမည်လား။အမေလေးကျွန်တော်ရဲ့နာမည်လား။ဟုတ်ပါဘူး။ဒါပါလေ။မပြောပါဘူး။အချင်းနာ။ဘယ်လိုတက်ပါလဲ။ဘယ်လိုလဲ။ဒီနေ့ကဒီနေ့ဒီနေ့ပေါ်လာလို့